ကျွန်တော်ရွေးပြီးတော့ဖတ်သွားတဲ့ကျမ်းပိုက်တရားယောသပ်ထံမှာနော်ရောက်လာတဲ့ဘုရားစကားတွေဖြစ်ပါတယ်ယောသပ်ကလည်းအင်မတန်တာဝန်ရှိတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ခရစ်တော်လောကကိုကြွားလာတဲ့အခါမှာဒီကမိဘနော်လူအပ်ပါယေရှုခရစ်တော်ကလူအနေနဲ့လူဖြစ်စေလို့ပြောလဲလည်းရတာနော်ဘာသောမြေမုန်းကလူဖြစ်စေတာဒါမှမဟုတ်လူပြည်လူရလာတဲ့အခါမှာလူရဲ့ထုံနှန်းစင်တာဆိုရှိပါအဲ့တော့ဘယ်အမျိုးကလဲမိမိပါတွေကဘာတူလဲမယုံပါပဲเนาะမိဘမရှိလို့လည်းမရပါဘူးเนาะဆိုတော့သူကဖြစ်လာလို့ပြောလို့မရပါဘူးနောက်ပြီးဘုရားသခင်ကလည်းဒါတွေကိုချုပ်ပြင်းသိလို့တခါတည်းနဲ့သူကလုပ်ထားလဲစီစဉ်ထားပြီးသားပါဘယ်အမျိုးကနေလာမယ်ဆိုတာလားဒါကြောင့်မို့ခရစ်တော်မွေးဖွားတယ်ဆိုတာကျမ်းစာလာပြီးအတိုင်းပါပဲပရောဖက်တို့ကြီးနှုတ်ထွက်စကားနေနေเนาะနောက်ဆုံးကျွန်တော်ဖတ်သွားတဲ့အချိန်မှာခရစ်တော်ကိုတဲ့နာဇရက်ကခေါ်ကြလက်တန့်ဟူသောပရောဖက်တို့နှုတ်ထွက်နေသည်ဆိုနှုတ်ထွက်စကားအတိုင်းပါဖြစ်လေနာဇရက်မြို့မှာနေတာဖြစ်တယ်အဲ့ဒါဘုရားစကားကရှိပြီးသားဖြစ်ပါတယ်နောက်တစ်ခုကျွန်တော်ကြည့်တဲ့အခါမှာဘယ်မှာလဲပြန်တွေ့ရလဲဆိုတော့အပိုင်ငယ်15မှာနော်ဤအကြောင်းအရာကတဲ့သူအဲ့ဒီအေဂုတုမှာနေတဲ့အကြောင်းအရာပေါ့အေဂုတုဆိုတာအလုံးသိတဲ့အတိုင်းပဲအီဂျစ်နိုင်ငံပြောဖြစ်တာပါလေနော်ငါသားကိုတဲ့အေဂုတုပြည်မှငါခေါ်ခဲ့ပြီသာဝရဘုရားသည်ပရောဖက်ဖြစ်ထားတော်မူသောဗျာဒိတ်တော်ပြည့်စုံပြီအကြောင်းနဲ့အဲ့ဒါလေဗျာဒိတ်တော်ဟာရှိပြီးသားနော်ဟောရှိအနာဂတိကျမ်း7တိမှာရေးထားပြီးသားဘာဖြစ်လဲငါသားကိုအေဂုတုပြည်ကခေါ်မယ်ဆိုတဲ့စကားတွေဒါမလို့ဒီစကားတွေကယုတ်တည်းအဲ့ဒါကိုဖတ်တဲ့အချိန်တုန်းကနားလည်မှာမဟုတ်ဘူးနော်ခုဒီနေ့အဲ့ဒီအရာတွေကိုဖြစ်လေကျမ်းစာကပြန်ပြီးတော့မှထောက်ပြထားတဲ့အခါမှာအော်ဘုရားရဲ့အစီအစဉ်အောင်အောင်စရာပေါ့ကနော်ဒီတဲကနေပြီးတော့မှဒီယောသပ်ရဲ့အခမ်းအနားကိုလည်းကျွန်တော်ပြန်ပြီးတော့မှကြည့်ချင်ပါတယ်။အဲတော့ခရစ်မတ်ဆိုတာခရစ်တော်အကြောင်းကိုပြောတာပါဘူး။ဒါမလို့အဲ့ဒီခရစ်တော်မွေးဖွားလာဖို့အတွက်အရေးကြီးတဲ့ပုဂ္ဂိုလ်ကလည်းယောသပ်။ယောသပ်ကအင်တန်အရေးကြီးပါဘူး။ယောသပ်ကအမှကန်ဒီနေရာမှာမရက်တည်ခဲ့ဘူးဆိုရင်ဒီကိစ္စကโอเคလူစားတွေကဘုအခက်အခဲများကြီးရှိပါဘူး။ဘာကြောင့်လဲဆိုတော့လွယ်တာမဟုတ်လေနော်ဒီမဲ့တကောင်စင်းကောက်ဖို့ပဲဘယ်သွားသည်လဲဘယ်သွားလဲအဘယ်လိုမျိုးသွားလဲအခီးစင်းကသူပဲထိသိမ်းဆောက်ရှောက်တာဖြစ်တယ်နော်နောက်ဆုံးဒီသူငယ်တော့ငယ်လေးပဲရှိသေးတယ်နော်ဘယ်လဲအော်အစ်ကျူကိုစတေးရှောင်းသွားသေးတယ်နော်ငါကြည့်တကယ်ဆိုတော့ငငယ်ရွယ်နဲ့ refugee ဖြစ်တဲ့သဘောပဲတော်တော်ခက်ပါတယ်နော်ဒီကိစ္စရဲ့အားလုံးကတော့လောက်လဲယောသပ်နော်ယောသပ်လည်းပဲပထမတော့သူလည်းသူ့အတွက်ကတော့ဟိုမာသစီကနေမာရိစီကနေကြားတဲ့အခါမှာလက်ခံဖို့အတွက်သူကဟုတ်တယ်အစင်းသည်မဖြစ်ဘူးအစင်းသည်မဖြစ်ဘူးအော်ဟုတ်လားအေးအဲ့ဒါဆိုရင်ပြီးတာမဟုတ်ဘူးနားတော့ထောင်နေဒါမလို့စိတ်ထဲကတော့တခုကြံစီထားတယ်အဲ့သူ့ရဲ့အကြံစီဘူးသိလဲဘုရားသိတယ်ပြီးတော့ဘုရားဘာလို့ပေးလဲကောင်းကင်တမန်အားဖြင့်ပြင်ပေးတယ် proxy လုပ်ပေးတယ်နော်ဟုတ်ဘူးမင်းတွေးနေမှားနေလို့မင်းစိုးနေတယ်မှားနေလို့မဟုတ်ဘူးဒီလိုလူဖြစ်တယ်အဲ့လိုကောင်းကင်တမန်အိမ်မက်ကနေစကားပြောတဲ့အခါမှာသူ့အနေနဲ့ဘယ်လိုလုပ်လဲလက်ခံနေတော့အဲ့ဒါတော်တော်ရေးကြည့်တဲ့ကိစ္စကျွန်တော်ကစဉ်းကျင်တယ်ကျွတ်စဉ်းကျင်တယ်ကောင်းကင်တမန်ပြောတိုင်းလူတွေလက်ခံတာမဟုတ်ဘူးတော့ကျွန်တော်သိတဲ့အတိုင်းပဲအဲလစ်ဘက်ရဲ့ယောက်ျားဘယ်သူလဲဇာခရီဇာခရီရဲ့ဘရိုဟိဘုရားလူကြီးတော့သူ့စီကောင်းကင်တမန်လာမပြောဘူးလားကျိုးတယ်သူယုံလားမယုံဘူးနော်တကယ်ချင်းနေပြီတဲ့ကသူယုံလားမယုံလားဆိုသူစကားထဲမှာပါပြီးသားသူဘလို့စိတ်ပြည့်စုံအကုန်သိပြီးသားအကြောင်းတခါနေမှာဖြစ်ရဲ့နှုတ်ပိတ်ပလိုက်တယ်နှုတ်ပိတ်ပြတယ်စကားပြောလို့မရဘူးလေဖြီးသွားပြီမွေးမချင်းကောင်းကင်တမန်ပြောရင်လက်ခံတာမဟုတ်ဘူးတော့ဟိုကဒါရိုက်ကြီးတော့ပြောတာအိမ်မက်မှာပြောတာမဟုတ်ဘူးတော့အဲ့ရသူအဲ့ဒီအမှုဆောင်နေတဲ့အချိန်ကိုပြောတာတကယ်ကဲမတည်ဘူးနော်အဲ့ကိစ္စကြီးကျွန်တော်ပြောနေတော့ကိုစက်သိန်းတော်သား။ကောင်းဝင်တယ်မှာတင်းလိုက်တယ်။ဟိုကဂျိုးသားကဘယ်ကနေ။အိမ်မက်တော့ငါဘာလို့ငါစိတ်ဆွဲလို့မက်တယ်ဖြစ်မယ်လို့။သူပြောသူလုံးလို့ရတယ်နော်။အဲ့လိုမဟုတ်ဘူးနော်။အဲ့ဒီအိမ်မက်ထဲမှာပြောလိုက်တဲ့အရာတွေတစ်ခုစီခုစီအခုကျွန်တော်ရင်းယူတော့နော်ကျွန်တော်စက်ပိုက်ဖတ်သွားတယ်။ဒီနေ့နံပါတ်1ကအဲ့ဒီခဏပြောတဲ့နံပါတ်2ခု။နောက်တစ်ခုကဘာလဲ။ဒီဟုတ်တယ်အကူတူပြီးသွားဖို့နော်။နောက်ပြီးတော့အကူတူပြီးတော့နေပြန်လာဖို့ပြောတယ်ပြန်တော့သူကဘာဖြစ်လဲမသွားရသေးဘူးဘာလို့ဆိုတော့ဟဲရုတ်ကအဲ့ဒီမှာသူ့ရဲ့သားအခိလာကနန်းထိုင်နေဆိုတော့ဘာဖြစ်လဲသူမသွားရတော့နောက်တစ်ခါထပ်ပြောကောင်းကင်တမန်စကားပြောတယ်နော်ဆိုတော့
အဲ့ဒီအိမ်မက်မသွားဝင်လို့အိမ်မက်ထဲမှာဗျာဒိတ်တုံရပြီးမှပြန်လို့သွားလဲဒါလည်းပြင်လို့သွားအဲ့တော့ဒီအိမ်မက်ကနေပြီးတော့ကောင်းဝင်တဏ္ဍာရီစကားတွေကိုကြားတယ်ဒေါသကဘာလုပ်ခဲ့လဲ complain လုပ်ဘူးဘာလုပ်လဲနာနာအဲ့ကုတ်တူစိတ်ဆောင်မစိတ်ဆောင်ကိစ္စဘာကိစ္စလဲနော်ခုနကဒီနောက်ခုရဒီရသွားတာဘုသားနိုင်ငံသွားမယ်ကိစ္စဘာလို့လဲဘာလို့ဒီစီးတာကြီးဒါဒီမှာအစကတည်းလေးရင်းနဲ့ဗာနဲ့အကုန်စီစဉ်လာတော့ဒရက်စာခက်တယ်ခက်တယ်ဘူးဒီမှာလာတော့အခုဒီတော့ဒီစာမင်းလို့လို့ငါတို့အဲ့ဒီကိစ္စကြီးလို့ဒါတဲကနာကြီးဖြာပြီးတော့မှကြီးချမ်းပြီးပြီးတော့ကိစ္စကြီးအလုံးကိုဥဆောင်ပြီးလုပ်ခဲ့တယ်အခုလည်းရောတိုင်အသက်တာကိုလည်းဒီခရစ်စမတ်ချင်းပြန်ပြီးတော့စီးနေပြီးဒီမှာမာရီယာတော့ဒီတိုင်းမှာမာရီပြောတဲ့စကားလေးကျွန်တော်သဘောကျတယ်အဲ့ဒါလေးလည်းကျွန်တော်ကြည့်ရအောင်နော်ရှင်လုကာခရစ်မနော်ရှင်လုကာခရစ်အခန်းကြီးခန်းကြီး tip လို့ပဲကြည့်ရအောင်နော်ခန်းကြီး tip အပိုင်ငယ်38 38ကိုဖတ်ရအောင်ဖရာသခင်ဟုတ်လားရှင်လုကာခရစ်ဝင်အခန်းကြီး tip အပိုင်ငယ်38 38ဖရာသခင်တတ်နိုင်တော်မမူတော့အမှုမရှိဘူးပြောဆိုလျင်မာရိကအကျွန်ုပ်ဒီထာဝရဖျားဤဂျုံမဖြစ်ပါ၏ကိုရောဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေတော်ဟုဝန်ခံပြီးမှကောင်းငင်တမန်သည်မာရိထံမှတွားလိမ့်ဦးဟောမာရိလည်းဘသူနဲ့စကားပြောခွင့်ရလဲကောင်းငင်တမန်နဲ့စကားပြောတယ်အသူကအဲ့ဒီနေရာမှာသူမေးခွန်းတစ်ခုထုတ်ပါတယ်မာရိကဒီအမှုရာဘလို့ဖြစ်မှလဲတဲ့34မှာအဲ့ကြောင့်ကျွန်တော်ဒီမေးခွန်းထုတ်တဲ့အခါမှာကျွန်တော်အထက်ကိုဖတ်ကြည့်တယ်အထက်ကိုဖတ်ကြည့်တဲ့အခါကျတော့မင်းကိုမင်းဆောင်မင်းပြောတာလေမင်းပရိသတ်ကြီးပဲပရိသတ်ကြီးလို့ဆိုတော့ तू နားလဲတာကပရိသတ်ကြီးလို့ဆိုရင်ယောက်ျားနဲ့အဲ့ဒီယောက်ျားနဲ့အနေမှာပဲဖြစ်မှာဟုတ်တော့မိမကြီးပဲ तू ကသူကိုမင်းဆောင်လို့မှမရဘဲနဲ့သူတို့ကကြောအဲ့ဒါ तू မရှင်းတာလေအဲ့ဒါမရှင်းလို့ဆိုမေးတာဆက်မမယောက်ျားနဲ့မှမနေဘူးတဲ့ယောက်ျားနဲ့မနေဘူးတဲ့သူတို့ကကြောဟုတ်တယ်တဲ့မှတ်ပါတယ်တဲ့ဒါမလို့မင်းအခုရမယ်ပရိသတ်ကြီးကပါလေတန်ရှင်းတော်ဝိညာဉ်တော်အဖြစ်ဖြစ်မယ်ဆိုတဲ့ခါကျတော့ तू ကဘောပေါက်သွားပြီဘာမှဘာမှစကားမလာတော့ဘူးအဲ့မတော့ဘာမှစကားမလာတော့ပထမတော့ဘာဖြစ်လဲပရိသတ်ယူမယ်အာမေယမင်္ဂလာရှိတဲ့သူဖြစ်တယ်အမေယပရိသတ်ယူပြီးတော့တောက်ချဖွားမယ်ဒါပဲပြောတာဟုတ် तू ကအပြိုလေးရုပ်ပြဒါတော့ तू မေးဖို့မေးတင်ပါလေဒီစကားတော့ကျမဘယ်လိုလုပ်ကိုရှိမှလဲဆိုတော့ဝိညာဉ်တော်အဖြစ်ဖြစ်တယ်လို့ပြောရချင်တာချက်ချင်းဘူးကျမကတော့ကျမဖြစ်စကားတိုင်းဖြစ်ပါတယ်အဲ့တော့မို့ခရစ်တော်ယူခဲ့တဲ့ဒီနေရာဘုံနော်မာရိနဲ့ကျောတတူနေအောင်တကယ်ကိုပါဖြစ်လေဟာ right person နော် right choice တကယ်မှန်နေသူတို့ရဲ့ဒီတုံ့ပြန်မှုကိုကြည့်ရဲဘုရားသခင်လူမျိုးမှာဘူးဖြစ်နော်ဒါကစိတ်ကြံစမ်းစားတော့အဲ့တော့ကျွန်တော်ပြောစီပါနော်စင်ညာဘုရားကနော်အဲ့ဒီဆိုပြောရတဲ့အရာအဲ့တော့ကောင်းကြီးတမန်အဲ့ဒီမာရီကိုဆက်ပြောသေးတယ်နော်သဘောကျအဲ့ဒါကို36ထူမရပါတဲ့အမြုံမှမှုခေါ်ပေါ်တော့တည်ဤအဆူအမျိုးအင်္ဂလိပ်ပဲဒီတဲ့ဗရိဒရီဆွဲယူ၍ယခု6လနဲ့အဝင်ရှိပြီတဲ့ဟာစဉ်းစားကြနော်အဲ့တော့သူပြောတာသူ့ဘာဘာလို့ပြောတာလဲအမြုံမှအမြုံမှဆိုပြီးတော့ဂုံမလောက်အောင်ပြောခဲ့တာနော်အဲ့ဒီအမြုံမှဖြစ်တဲ့အင်္ဂလိပ်ပဲကြအဲ့ဒါတော့ကျွန်တော်တို့ဒီကျမ်းစာရဲ့ကိုဟိုပုံပြီးပြန်ပြီးတော့ကြည့်တဲ့အခါ commentary ကြည့်တဲ့အခါဒီမျိုးသမီးက60နဲ့အချက်မှမရှိဘူးအဲ့ဒီခဏပြောလို့ပုံပြီးဆောင်နေပြီ။ဆိုတော့ဒါကဟို hopeless ပေါ့နော်။တကယ်တော့တော်တော်များများစောတဲ့အမျိုးသမီးဆိုရင်40ကျော်မှလောက်ပြေးဆုံးရတယ်။နောက်တချို့ကျတော့50နော်။တချို့က50ကျော်လို့မပြေးဆုံးဘူး။60ကျော်ရအောင်စပြီးလောက်ပြေးဆုံးသွားတယ်နော်။အဲ့တော့အဲ့ဒီအထားမျိုးဆိုလုံးဝမဖြစ်နိုင်ဘူး။ဒါမှလို့သူ့စီမှာလည်းတန်ရှင်းသောဝိညာဉ်ဝါဖြင့်ဖြစ်တယ်ဆိုတော့ तू ကဖြစ်လေလက်ခံတယ်။ကောင်းကင်တမန်ဆက်ပြောတယ်။အဲ့ဒီအမျိုးမစီမှာလည်းချီရပြောတော့ကသူယုံမှမယုံဘူးယုံနေယုံနေအတွက်ကြောင့်မို့တဲ့ကျန်မာရီဒီထားပြီး39မှာတောင်ကြားအရမ်းလိုက်ရှိတော့ယူရမျိုးပြမျိုးတို့အလင်းအမြန်သွားတယ်ကွာအလင်းအမြန်သွားလို့ပြောတာသူယုံယုံကြည့်အဲ့ဒီဟာကိုကြည့်တဲ့ကအဖြောင့်တိုင်းတောင်မှ80တမန်ရှိတယ်အဖြောင့်တိုင်းအဲ့အကွာဝေးရအဲ့ဒါကိုသူသွားခဲ့သွားပြီးတော့အဲ့ဘယ်နှလားနေလဲ3လနေနော်ဒရမင်းစကောလာရီကပြောရဲဆိုတော့ဒါကတော့John the Baptist ဝေးပြီးတဲ့အချိန်မျိုးနေတဲ့သဘောရှိတယ်
ထောက်လိုက်ပိုးလာဝင်းပြီးမှပြန်လာတယ်ဆီဒီလိုပြောဆိုတော့ဒီအရာလေးကိုကျွန်တော်ကြည့်ပြီးတော့စက်ပြင်းလေးရပြီးတော့ပြန်တွေ့ရတယ်သူတို့အသက်အရွယ်ကြီးတယ်သူက15နှစ်နားလို့ရှိအဲ့ဒီအခုမာရီတို့ကသူတို့ရဲ့ဘယ်လိဘုံရောင်းစင်တာလဲအဲ့ဒီသူတို့မိန်းမဆောင်တဲ့အဲ့ဒီကြောင့်ဒီစစ်နော်ယောဒတ်ဆိုလည်းဒါစပိုးနေစနော်အဲ့တောင်မြင့်ချင်ရှိလူငယ်လေးတွေကျွန်တော်အသက်ကြီးစဉ်းစားကြည့်နော်အခုတခါကျွန်တော်အသက်အစိတ်30လောက်ကိုကျွန်တော်ကိုကျွန်တော်ဘာဖြစ်လို့နေလဲနေတယ်ပြောကျွန်တော်ငယ်ပြီလေဒါကြောင့်ကျွန်တော်ကြီးလာတော့ဘာဖြစ်လို့မလုံးမနေတော့ဘူးဟုတ်ကဲ့ကျွန်တော်ငယ်လို့ပြောကြမယ်ဆိုရင်မာရီ16မိနစ်ပဲရှိသေးတယ်နော်ဟိုဆိုလည်း19:20ပဲရှိသေးတယ်အဲ့ဒီအချိန်မှာတို့ကဖျားစကားကိုဘာဖြစ်တဲ့ပြီလဲနာထာနာခံတဲ့သူတွေကြောက်ရွံ့နေတယ်သူဒါတော့ဒီနေ့ကျွန်တော်အဲ့ဒီ message ကိုပေးချင်နော်အခုဒီ Christmas ချိန်ဒီလူငယ်လေးတွေနော်ခရစ်တော်မွေးဖွားဖို့ရန်အတွက်အသုံးချခံရတဲ့လူငယ်လေးနှစ်ယောက်ရဲ့အသက်เนาะသူတို့ကဖခင်ကိုဘာဖြစ်လဲကြောက်ရွံ့နေသူဖြစ်တယ်လူငယ်လေးတွေဖခင်ပြောတဲ့အတိုင်းပြောပါလို့လေနာတယ်လိုက်လျှောက်တော့ခဲ့တယ်နော်ဂျင်းဆိုင်လေးကဖက်ခဲ့အဲ့တော့ဒီနေ့ဒါဝင်လဲကျွန်တော်အားပေးတယ်တစ်ဖက်ကလည်းကျွန်တော်ဒီနေ့ပြောချင်တာတစ်ခုက trust and obey ပေါ့နော်ဖခင်ကိုတကယ်ကူးစားဖခင်ကိုတကယ်ယုံကြည်နောက်ပြီးတော့ကျွန်တော်ပြောနေအခွက်ပြောတော့ဘုရားကိုချစ်တယ်ဘုရားကိုချစ်တယ်။နောက်ကျမ်းစာကဘုရားသခင်ကိုချစ်တယ်လို့ပြောတဲ့အခါကျွန်တော်ကဘလို့တက်တည်ပြ။တက်တည်ပြဖို့လေကျမ်းစာကပဲပြန်ပြောတော့နော်ခရစ်တော်ကပြောလို့ငါ့ကိုချစ်တဲ့သူကဟုတ်ငါပညာကိုစောင့်ရှောက်မယ်တဲ့ငါစကားကိုနားထောင်မယ်ငါနောက်ကိုလိုက်မယ်တဲ့ဆိုတော့အဲ့လိုပြောပါတယ်။ဒါကြောင့်ဒီဒီဟာလေးနဲ့လည်းတွဲပြီးတော့ကျွန်တော်ပြောချင်ပါတော့။တစ်ဖက်တော့ကျွန်တော်ကြည့်အောင်ယောမဩဝါဒစာအခန်းကြီး2အပိုင်းငယ်13เจ้าหมู่กาเตียนาดอดุดีพระทခင်ရှေ့၌ဖြောက်မှတ်သည်မဟုတ်တရားကိုကျင့်တော်သူသာလျင်ဖြောက်မှတ်ရာသို့ရောက်လိမ့်မည်အဲ့လိုပြောเนาะเตียนาดอดุดีพระရှေ့၌ဖြောက်မှတ်သည်မဟုတ်တရားကိုကျင့်တော်သူသာလျင်ဖြောက်မှတ်သည်လောက်အဲ့တော့အချစ်မပါတဲ့ယုံကြည်ခြင်းလို့ပြောအတိဖြစ်တယ်လို့ပြောအဲ့တော့အဲ့အရာတွေကိုတချို့ကနားမလည်ဘူးနားမလည်တဲ့အခါကျတော့ဟာတဲ့အချစ်မပါဘူးတဲ့နော်ကျေးဇူးတော်ပါဆိုအချစ်မလိုဘူးလေနော်လုံနေတာနော်ကျန်းစာတော့3ပေးပါနော်1ပေးမှကျွန်တော်ဖတ်တဲ့ကောပီတူအော်ရဆာဘူးပြဆာတော့ဖတ်တဲ့ကောရှင်ပီတူပြန်ရေးတယ်ငါတို့ညီကိုတဲ့ရှင်ပေါ်လူကောနော်ပေါ်လူကနေပြီးတော့မှဒီအကြောင်းတွေကိုကြည့်တယ်သူရေးတဲ့ထဲမှာတချို့ကအဆိုခက်ခဲတယ်တဲ့နားလည်းဘူးခက်ခဲတယ်ရှိတယ်တဲ့အဲ့ဒီခက်ခဲတာတချို့ကတဲ့အလွဲလုပ်တဲ့သူတွေကတဲ့ရွေးချော်အောင်လုပ်ပြီးတော့တမန်တရားရဲ့ဂုံတည်ဘာဖြစ်စီလဲညွန့်စီလေအသေးပြည့်စီလေတကြီးသားအဲ့တော့သတိပေးထားတယ်နော်တခါခါချရင်ရှင်ပေါ်လူရဲ့ theology ဗာမြန်တယ်နော် Pauline theology ဆိုတာအခုကျမ်းစာကြောင်းမှာဆိုခွဲပြီးတော့ဘယ်လိုလဲဘယ်တော့ဘုရားသခင်ကနော်ခြားနာတရားမပေးပါဘူးရှင်ပေါ်လူကလည်းအမြဲတမ်းဘာဖြစ်လဲကျေးဇူးတော်အကြောင်းကိုသူကပြောပါဘူးဒါမလို့လည်းပဲကျွန်တော်တို့ကယေရှုတော်ကိုအလွဲသုံးစားလို့လည်းမရပါဘူးเนาะအခုတရားနာတယ်လည်းကောင်းပါပဲเนาะ online ကတရားနာနေတဲ့သူတွေပဲဖြစ်ဒီမှာနေရနိုင်တဲ့သူတွေဖြစ်စီเนาะတရားနာတာကောင်းပါဒါမလို့တရားနာယုံတက်တက်နဲ့တော့တရားနာတဲ့သူကဖြောက်မှတ်တဲ့နေရာကိုမရောက်ပါဘူးတဲ့ဘုရားရှိခိုးဖြောက်မှတ်တာမဟုတ်ပါဘူးအဲ့ဒါကိုဘယ်မှာပြန်ပြောလို့ဆိုရှင်ရကိုဩဝါဒစာပြန်ပြောတယ်เนาะအဲ့ဒါဒီချက်တော့ကျွန်တော်ကြည့်အောင်ရှင်ရကိုဩဝါဒစာအခန်း1ကိုကျွန်တော်ကြည့်အောင်ရှင်ရကိုဩဝါဒစာအခန်းကြီး1เนาะအပိုင်ငယ်22ကိုဖတ်ရကိုကိုကိုတဲ့လှည့်ပြား၍နှုတ်ဘတ်တရားကိုနာယုံမျှသာပြုတော်သူမဟုတ်တဲ့တရားကိုကျင့်တော်သူဖြစ်ကြလောเนาะတရားကိုကျင့်တဲ့သူဖြစ်ပါစေအဲ့လိုပြောရစာဖတ်တာလည်းကောင်းပါတယ်တရားနာတာလည်းကောင်းပါတယ်เนาะဖတ်တာလည်းကောင်းပါတယ်ကြားတာလည်းကောင်းတယ်တရားနာလို့ဆိုတရားကိုပါလို့နားထောင်တယ်เนาะတရားနာအချို့တရားနာတာကုသရပြမတယ်ကုသမရဘူးလို့ကျွန်တော်ပြောပါနော်ကောင်းပါဘာလို့ကောင်းတယ်မှုပဲကောင်းပါဒါမလို့လေမလုံလောက်ဘူးလို့ကျွန်တော်ပြောချင်နော်တရားနာယုံမျှတာအဲ့လိုကြီးထားတယ်တရားနာယုံမျှတာပြုတော်သူမဟုတ်တဲ့တရားကိုကျင့်နေသူတဲ့ဖြစ်အဲ့ဒီနာယုံမဲနာတဲ့သူရဲ့သဘောတရားကို23မှာပြန်ရေးထားတယ်ကြည့်အောင်
တရားကိုတဲ့မကျင့်မဲ့နာယုံမျှတာပြုတော်သူမိဒီကတဲ့မှန်၌မိမိပဂတိမျက်နာကိုကြည်တော်သူနဲ့တူ၏တဲ့အဲ့တော့တော်ကြည့်လိုက်တယ်လေကြည့်ပြီးတာနဲ့မကြည့်တော့တဲ့နောက်ပိုင်းမှာဖြစ်သွားပြီလေမိသွားပြီအဲကိုကြည့်ခဲ့တဲ့အရာကိုသူကလည်းမိသွားပြီအဲ့တော့24မှာ28မှာ7ပတ်တော့နော်အဲ့တော့ဒီနေ့ဒီမှာရှိတဲ့ညီကိုနော်ဒါလေးကိုကျွန်တော်ပြရစီခြင်းနဲ့အဲ့တော့25ကိုဆက်ဖတ်ရအောင်လူချင်းနဲ့ဆက်ဆိုင်ပြီးစုံလင်သောတရား၌စည်စည်ကြည့်ရှု၍တည်ကြည်တော်သူမူကားတရားနာ၍မေ့လျော်တော်သူမဟုတ်တဲ့အကျင့်ကျင့်တော်သူဖြစ်သဖြင့်မိမိကျင့်သောအကျင့်၌မင်္ဂလာရှိတော်သူဖြစ်၏မိမိကျင့်သောအကျင့်နဲ့မင်္ဂလာရှိတယ်တရားကိုနာတယ်နော်တမန်တရားနဲ့ညီကြည့်မယ်ကျင့်မယ်ဟာအကျင့်မဲ့ကျင့်မယ်တရားမနာဘဲနဲ့လည်းကျင့်လို့မရဘူးနော်ဘာလို့ဆိုတော့ကျွန်တော်တို့ကျင့်နေတဲ့အကျင့်တွေကဘာနဲ့ပဲဆိုင်ရမှာလဲအဲ့တမာတရားနဲ့ဆိုင်မှုရေးကြည့်ပါလေဒီနေ့ကပေါ်မှာကျင့်နေသူအများရှိတယ်နော်ဘာဖြစ်လဲတမာတရားနဲ့မဆိုင်မဲကျင့်နေတဲ့အကျင့်တွေအများရှိရှိတယ်အများကြီးပဲအဲ့ထဲမှာကောင်းတဲ့ကျင့်တွေပါတယ်နော်ဒါမှမဟုတ်အခုကကျွန်တော်တို့ကဘာတရားဘာကိုနာရမှာလဲတမာတရားကိုတော့နာဖို့တော့ရေးကြည့်တယ်တမာတရားကျွန်တော်တို့ရဲ့ guideline နှုတ်ကပတ်တော်ဒီအကျင့်တို့ရှေ့၌မိခွေဖြစ်၍တဲ့အကျင့်တို့လမ်းခီကိုလင်းစေပါလေဆိုတော့နော်ဒါကဒါ guideline မှာဒါကိုတော့ကျွန်တော်တို့ကဖယ်လို့မရပါဘူး။တရားကိုကျင့်ဖို့ဆိုတာလည်းတရားမနာဘဲနဲ့မရဘူး။တရားမနာဘဲနဲ့တရားကိုသိဖို့လည်းမဖြစ်ပါဘူး။နော်။အဲ့တော့နားမယ်၊သိရမယ်၊သိပြီးရင်မလုပ်မလဲ။ကျင့်ဖို့လိုပါတယ်။နော်။ဒါလေးကိုကျွန်တော်က highlight နော်။ငယ်လေးပေါ့လေ။ဟိုလုပ်ပေးချင်ပါလေ။ဆိုတော့ကျမ်းစာမှာဖော်ပြတဲ့အကြောင်းအရာလေးကိုကျွန်တော်ဆက်လောက်ဆက်ပြီးတော့ကြည့်မယ်။နော်။ကျွန်တော်ပြီးခဲ့တဲ့ဘက်ကနော်တောက်ကြံနေမှာစီနပါစတာရွေးခဲ့တဲ့နော်တရားဟွက်ကြံခန်းရှစ်အပိုင်ငယ်သူကတော့တစ်ကန်နေ7လောက်ပြဖတ်တော့ကျွန်တော်ဒီအပိုင်ငယ်နှစ်ကိုကျွန်တော်နှစ်နဲ့3ကိုကျွန်တော်ဖတ်စီစမှာလေနော်တရားဟွက်ကြံအခန်းကြီး10အပိုင်ငယ်နှစ်နဲ့3ဖတ်ကြည့်ပါဦးတင်းဖျားသခင်ထောက်ရဖျားသည်တဲ့တင်းကိုနှိမ့်ချစုံစမ်း၍ပြညတ်တော်တို့ကိုကြင်ကြင်သောစိတ်ရှိသည်မရှိသည်ကိုသိမိကြောင်းလွန်ခဲ့ပြီးသောအနှစ်40ပတ်လုံးတော်၌ပို့ဆောင်တော်မူသောလန်ခီတလျှောက်လုံးကိုအောင်မရမီထို့သောတင့်ကိုနှိမ်ချ၍အငတ်မှုခံစေတော်မူသောအခါတင့်သည်ကိုယ်တိုင်မသိတင့်ဤဘိုးဘေးမသိဘူးသောမာနနှင့်ကျွေးမွေးတော်မူသည်ဖြင့်လူသည်မုံအားဖြင့်သာအသက်ကိုမွေးရသည်မဟုတ်ဘုရားသခင်မိန်တော်မူသည်မြတ်အားဖြင့်အသက်မွေးရသည်ကိုသိစေတော်မူ၏လေးဥစ္စာဖတ်မယ်လွန်ခဲ့ပြီးသောအနှစ်40ပတ်လုံးတင်ဝတ်သောအဝတ်မဟောင်းမနှံတင့်ချေလဲမပွန်းမရောင်းတဲ့စဉ်းစားကြံလုတ်ခဲ့တဲ့အရာနော်တကယ်တမ်းကျတော့တောမှာခီးသွားတဲ့ခါမှာအလုံးသိပါတယ်နော်တဲကန္တာတွေမှာသူတို့ပြောတာတောထဲမှာခီးသွားတဲ့ခါမှာဈေးလည်းမရှိပတ်စံရှိလည်းဝယ်စရာလည်းမရှိနော်စိုက်ပျိုးမှုအခြေလည်းမရှိနော်ဘုရားသခင်ရဲ့တင်ကကြွပြီဆိုဘာဖြစ်လဲตัวเนาะพระทခင်ကသူ့စီနဲ့သူခေါ်တဲ့အချိန်မှာဒီစားတော့ဘုကိစ္စလည်းသူတာဝန်မယူဘူးလားယူတယ်သူတာဝန်ယူတယ်ဘယ်နဲ့စတော့ထားကြဟုတ်တယ်เนาะသောထားထားပြီးတော့ဖြစ်လဲမုံမလင်းခင်ဘာယူရမလဲနေမထွက်ခင်မှာမာနမုံကိုတင်ကြကောက်ကြเนาะတယောက်ကိုဘယ်လောက်လောက်စီကောက်ကြအချပေးမယ်အဲ့တော့ဥမာဒီလှုပ်စားပေါ့เนาะအသက်မွေးလောက်တဲ့အစားဘာဖြစ်လဲပြေးပါအဲ့မှာလည်းမစုံစမ်းဘူးလားစုံစမ်းတယ်နော်တယောက်စာပဲတိတ်တယောက်စာပဲတိတ်တယက်တည်းကောက်ယူပါလို့ပြောတယ်တချို့ကဘယ်တည်းစာကောက်ယူလဲအဲမနဲ့ပြင်းများမကြခဲ့ရင်နော်မနဲ့ပြင်းများမကြခဲ့ရင်ဆိုပြီးတော့ဘာလုပ်လဲနှစ်ရက်စာသုံးရက်စာကောက်ယူတယ်ဘာလုပ်ကြလဲဘာဖြစ်သွားလဲအဲပုတ်သွားတယ်ပျက်စီးသွားတယ်ဘုရားသခင်ခွင့်ပြုတယ်အေးနောက်တစ်ရက်ကတော့တဲ့ဥပုံနေအဲ့တော့မနဲ့ပြင်းပြွက်လဲဘာဖြစ်လဲအဲယူပါနှစ်ရက်စာယူပါလို့ပြောရင်ဘုရားခွင့်ပြုရင်ပုတ်သလားမပုတ်ဘူးဘုရားမခွင့်ပြုရင်ပုတ်သွားစဉ်းစားကြည့်မယ်အဲ့အရာတွေကလေကျွန်တော်တို့ဒီလိုစကားပြောနေတယ်ကျွန်တော်တို့စကားပြောနေတယ်ကျွန်တော်ဘုရားသခင်ကအခုကျွန်တော်တို့ကိုဘာဖြစ်နေလဲသူတောင်းဝန်ယူမဲ့ဘုရားပေါ့ကျွန်တော်အနာဂတ်ကိုသူဘာလုပ်ထားလဲပိုင်ဆိုးတယ်ဘုရားအကုန်လုံးကျွန်တော်အနာဂတ်ကလေဘာမှဆိုးရစရာလည်းမရှိဘူးတကယ်ပြောမယ်ဆိုကျွန်တော်တို့ကဟာဘယ်လိုဖြစ်မလဲညာလိုဖြစ်မလဲနော်ကျွန်တော်အမျိုးမျိုးနဲ့ပြီးဆိုးရင်ဒါမို့ဒီနေ့ဘုရားသခင်ကနှစ်ပေါင်း30တော့3-4ရက်စာကြွေးတာမဟုတ်ဘူး
နှစ်ပေါင်း40လုံးလုံးတော့มาတော့တဲ့ခါမှာလူ50-60ယောက်မိသားစုတစုနှစ်စုကိုကြွေးတာမဟုတ်ဘူးဘယ်လောက်လဲသိန်း20လောက်ရှိတာသိန်း20လောက်ရှိတဲ့လူကြီးကိုဘာလို့လာလဲကြွေမွေးတော့နေတိုင်းနေတိုင်းကျန်းစာတော့ရှင်းတယ်သူတို့ဂရိတော်ထားတဲ့ပြည်ကိုရောက်ပြီးတော့အဲ့ဒီမှာကောက်ပဲတိနေနေစိုက်ပြီးတော့မှအဲ့ဒီကဘာဖြစ်လဲကောက်တစ်ပေါ်တဲ့ချိန်ကြီးတယ်ဗျာအဲ့ဒီကောက်တစ်စားဝဲပြီးတော့နောက်တည့်ကျတော့သွားကောက်တော့မရှိတော့ဘူးအဲ့လိုမတန်းနေတာဗျာကျန်းစာတအားတိကြတယ်ကျန်းစာနောက်တော့မေကွန်ထုတ်ဆရာကိုမရှိတော့အဲ့လောက်ထိဘုရားသခင်အဲ့ဒီကကောက်ပဲတိနေမထွက်မချင်းထိဘာဖြစ်လဲထောက်ပံ့ဘာဘာဆူဆူနေပြားတကယ်တခုခုတခုခုတတရားကိုရွှေ့ပြီးဆိုရင်ဘာဖြစ်လဲတောင်းချင်သူတောင်းယူသူတောင်းယူအဲ့ဒီလိုဖျားကကိုတောင်းယူပါတယ်ကိုအနကတ်ကိုပိုင်ဆူထားတယ်နော် in good hand ဘောဖျားလက်ထဲမှာကျွန်တော်ကရှိနေတယ်ဆိုတာသိခဏဘာလို့ပို့ပဲချင်းမမဝဲဘောချင်းမမဝဲဘောဟာလေလုယာပဲနော်ဘာဖြစ်တော့ဟာပြောလို့ကြည့်တော့လေသူတို့ဘာမှလည်းသူချမ်းသာကြောမလို့အေးပါရှိဒီလောက်ရှိတာလည်းပုံမဲ့ဘာလို့ဒီလောက်ကခုံနေကြလဲ။အုံတိတ်အုံတော့မရှိဘူး။ဘာမှဆိုးရင်မှမတည်ပူပန်မှမတည်တဲ့အခါကျတော့မျက်ကန်းတစ်စီမချောက်ထနေ။မက်တခါကအဲ့လိုပြောတယ်လေ။မျက်ကန်းတစ်စီမချောက်ထနေ။အမှန်တော့မဟုတ်ဘူး။နော်။ကျွန်တော်ခုလိုပြောနေချိန်မှာအလုံးမလုံးဖိုင်တဲ့ damage တွေကိုပြောတော့မဟုတ်ပါဘူး။ကိုလှုပ်ရှားရှိတာကိုလှုပ်ဆိုးရင်စရာမလိုဘူးပူပန်စရာမလို။လှုပ်ရှားရှိတာကိုလှုပ်ပါကြိုးစားပြီးလှုပ်ပါစေတနာစိတ်နဲ့လှုပ်ပါ။ဝိရိယစိုက်ထုတ်ပြီးလှုပ်ပါ။နော်။ဒါတွေကတော့ဖြစ်လေ။လှုပ်ရမယ့်အရာတွေအကုန်လုံးပိုင်းဝိရိယလည်းထုတ်ရမယ်။နော်ဘာပြောလဲဆိုတော့ကျန်းစာရေးထားပြီးသားလေဘာဘာလုပ်ရမလဲကောင်းကျိတ်သိမ်းတဲ့ချိန်မှာအဲ့ဒါကောင်းကျိတ်ရမယ်လို့ပြောထားပြီးသားလေမျိုးကျိတ်ရမယ့်ချိန်မှာမျိုးကျိတ်ရမယ်သူ့အချိန်နဲ့သူလုပ်ပါပြောထားပြီးသားသူမိုးလွန်မှာတော့ထွန်မချနဲ့လေနော်မိုးရွာတဲ့ချိန်မှာဖြစ်လေထွန်ချမယ်မိုးလွန်မှာထွန်ချလို့တော့မရဘူးလေနော်အာလုံးဖျားသိကဘာလို့ခေါ်လဲသူ့အချိန်နဲ့သူပြေးထားပါအဲ့ဒီဟာတွေကိုလည်းတမန်တော်နဲ့ကြည့်ကျွန်တော်တို့လုပ်ဖို့ပဲမပြင်းရဘူးလို့ပြောထားပြီးသားလေတခါကျရင်ကျွန်တော်တို့အဲ့ဒီယုံကြည်ခြင်းကိုအတွဲသုံးသပ်လုပ်ပြီးတော့မှကြည်သာကိုတဲ့သူရှိတယ်။ဖះကငါအားကိုတယ်ဖះကအားကိုတယ်နော်။ဟာလှုပ်ရှားရှိတာလှုပ်ပါဆိုတော့အာမင်းဘာလို့ဒီလောက်ထိစိုးရင်ညာလဲဘာဖြစ်စိုးရင်တော့မဟုတ်ဘူးလှုပ်လှုပ်ရှားရှိတာကိုပြောနေတာနော်။စက်ချက်ဆရာရှိတာကြက်အတန်းတက်ဆရာရှိတာတက်နော်မှတ်ဆရာရှိတာမှတ်ဒါလှုပ်ရမှာလေလှုပ်ရှားရှိတာလှုပ်ရမှာလေစိုးရင်ညာနဲ့လှုပ်ညာနဲ့ဘာမှမဆိုင်ဘူးနော်။တချို့အလုံးလုံးရင်းနဲ့ဘာဖြစ်လဲစိုးရင် depression တွေရောက်နေနော်ပတ်စံမရှိတော့ရှိတယ်နော်တချို့ပတ်စံရှိရတဲ့အတန်းကဘာဖြစ်နေလဲ depression စိတ်ကြယောဂါနေနဲ့နော်ကြော်ကြားနေပါရင်လည်းကိုယ်စိတ်ကြယောဂါနေဖြစ်နေအဲ့တော့အဲ့ဒါတွေမရှိဘူးကျင်ပြောနေအဲ့တော့အခုလည်းပဲဟာယောဂါများဆွတ်ကပ်လိုက်ဘယ်လိုမှဖြစ်မလဲကိုယ်သွားရင်ဒီသွားရင်ဘယ်မှမသွားရင်မလာရင်မထီရင်မကန်ရင်နော်အဲ့လောက်ကြည့်ရကျွန်တော်တို့လုံးဆက်မလို့သို့တော်လည်းပဲဟာအဲ့လိုဖြစ်နေကြအောင်ဘာမှ max test ရမလို့မဟုတ်ပါဘူးနော် max test ရမလို့လည်းပြောနေမှာမစတဲ့ဘာဖြစ်လဲတတ်မှာပေါ့ကျွန်တော်တို့ဒီလက်ဒီတန်ရှင်းစရာရှိလက်စည်းစရာရှိစကောလုံးအောင်မှာဒါပဲလုံးစရာရှိရကျွန်တော်လုံးအောင်သို့တော်လည်းပဲဖရားရဲ့ဘာဖြစ်လဲအုတ်တခွဲကမှုနဲ့ပုံမှာတော့လုံးဝစိတ်ချပြီးတော့ကျွန်တော်တို့လုပ်ဖို့ပဲနော်ဟာတောင်းချင်နေရသွားမယ်မဟုတ်ဘူးတခါတစ်ခါမှာကန့်တထားရှိတယ်လိုင်းနာဖို့လိုပါတယ်ဒါလည်းလိုင်းနာဖို့လိုပါတယ်နော်အဲ့တော့တစ်ဖက်ဆုံးမရောက်ဖို့တော့အရေးကြီးတယ်သို့တော်ကျွန်တော်လူချင်းနဲ့ချက်ကြည့်ပါလားပါလဲဆိုတော့ဖရားကိုကျွန်တော်ကူးစားတဲ့ပိုင်းမှာတော့လုံးဝမလျော့ဘူးဖះပုံမှာလုံးဝစိတ်ချဘူးเนาะဖះစကားကိုတကယ်ပဲနားလည်ဘူးလို့ရဲဆိုတာပြောချင်တာเนาะအဲ့တော့ဒီမှာဘာမှစိုက်ပျိုးခြင်းလည်းမရှိဘူးဝယ်ဖို့လည်းမရှိတဲ့အချိန်မှာဖះကဘယ်အနေချပြည်လဲဟုတ်တယ်ကောင်းငြိမ်းတယ်မနာမှုချပြည်တယ်လူအများကြီးရေတော့ဖို့ခက်တယ်เนาะဘာလို့ပြည်လဲကြောက်ကိုပဲမှားထားလိုက်ပါကြောက်ကိုမှကြောက်သေးရည်ကြီးပဲဖြစ်တယ်စီးထွက်ပြီးတော့မှတောက်ခိုင်းเนาะပင်လယ်ကိုဖျက်ဖို့ကြုံလာတယ်ဘာလို့ပြည်လဲပင်လယ်ကိုခွဲပြည်တယ်လမ်းဖြစ်စီမြစ်ထဲမှာနော်မြစ်ကိုဖျက်ဖို့လိုတာဘာလို့လဲလဲမြစ်ကြီးကိုတန့်ခမ်းလိုက်နော်မြစ်ကြီးကိုတန့်ခမ်းလိုက်သွားသူတို့မနိုင်နိုင်တော့ရှိတဲ့မြို့ကြီးပြကြီးတွေနော်ဟိုတတိုင်းထက်ထက်နဲ့လုခမ်းတာဘာလို့လုခမ်းလဲဘာပဲပတ်ခမ်းလိုက်တယ်တတိုင်းနဲ့အကုန်ပြူကြပြားတကယ် तू ကိုဘက်ကလှုပ်ရှားရှက်သူတို့မယ် तू ဘက်ကလှုပ်ရှားရှိတာလေ तू ဟာလှုပ်ဖို့စဉ်းမနော်အဲ့တော့ဒါတွေကိုတခုချင်းကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်ခုကျွန်တော်ဆက်ပြီးတော့ပြောချင်တဲ့အရာတစ်ခုရှိတယ်ဒါကရှင်မသက်ခွေခရစ်ဝင်ခိုင်းခွန်27เนาะသခင်သခင်တို့ငါကိုခေါ်တဲ့သူတိုင်းကောင်းဝနိုင်ငံဝင်မှာမဟုတ်ဘူးတဲ့ဘာဘသူတွေပဲဝင်ရမှာလဲငါခမဲတော်ရဲ့အလိုကိုစောင့်နေသူအဲ့တော့အလိုစောင့်ခြင်းဆိုတော့တကယ်တော့နာခံခြင်းပါဘူးเนาะဖျားစကားကိုနာခံခြင်းဒ
ဒါကိုပဲလူကအခန်း၈အပိုင်း27မှာခလာကူကမတ်သဲခွန်နော်ရှင်မတ်သဲခွန်27နဲ့ရှင်လူက8 27ကအာနာဂန်ချင်းတော့ဆိုင်တယ်တိုးတော့ဟိုဘက်က8 27ကတော့ရှင်လူကခရစ်8 27ကဘာပြောလဲငါစကားကိုနားထောင်တဲ့သူတွေကပဲငါရဲ့အမိငါရဲ့ညီတွေဖြစ်တယ်အဲငါမိသားစုဝင်တွေဖြစ်တယ်လို့ပြောပြောအဲ့နှစ်ခုစလုံးအရေးကြီးတယ်နော်အဲ့တော့တခါခါကျကျွန်တော်ဘုရားသခင်တားတော့ဘုရားသခင်တားတော့ဖြစ်တယ်ဘုရားရဲ့မိသားစုဝင်တွေဖြစ် God's family နော်We are the children of God. Banya pyo ni gan. Da ba ara so yin le chin lo ba lo ma le. Eh shin lu ga krin 87 ya so no. Eh ara tu saka na thong. Ko lo chin lo ba saka pyo ni. Mi shwa ba na thong ma na mu di. Ba ma le mu di ni no. A lo na thong mu lu ba. A lo set pi lo chin lo chi de kan ma shin yong ga krin thai 10 29 no. Pyao phat chi ba. Shin yong ga krin thai 10 apai nge 29 khon. 10 29 khon.နာတို့တို့ဒီငါစကားတန်ကိုနားထောင်၍ငါနောက်သို့လိုက်ကြ၏ထိုတို့တို့ကိုငါသိကဲအဲ့လိုရေးထားတာအဲ့တို့တွေကြောင့်ပြောတယ်ငါတို့တို့ကိုငါတို့တို့ဒီငါစကားတန်ကိုနားထောင်၍ငါနောက်သို့ငါတို့ငါစကားငါနောက်တကယ်ချင်းတို့တော်စစ်နော်တခါရှိတယ်နော်တို့တော်စစ်ဆိုတို့တော်စစ်ဒီဖြစ်တယ်ဆိုရင်အဲ့တို့တွေကဘာဖြစ်ရမလဲစကားတန်ကိုနာထောင်အောင်စကားတော်နားထောင်ပြီးတော့မှအော်တိတော့တိတယ်ခေါ်တန်တော့ကြားနေတယ်နောက်ကိုမလိုက်လို့လေမဖြစ်ဘူးနော်ခေါ်တန်ကြားရင်နောက်လိုက်ဖို့အရေးကြီးတယ်အဲ့ဒီလိုနောက်လိုက်တဲ့တိုးတွေကိုပဲကိုတော့ဖြစ်လေအဲ့တိုးတွေကိုငါသိတယ်ထိုတိုးတွေကိုငါသိတယ်ဆိုတဲ့စကားကနောက်ဆုံးမှမိတာဘယ်လိုလိုမျိုးလဲစကားတန်ကိုကြားပြီးတော့နားထောင်ပြီးနောက်ကိုလိုက်တယ်ဘူးအဲ့အဲ့တိုးတွေတိတိတယ်ကျန်းစာမှာရေးထားတယ်ညင်ပယ်စကားကဟာကိုရောအခုနဲ့တိုင်းတိုင်းလောက်ခဲ့တယ်ငါမင်းတို့ကိုမသိဘူးတဲ့အဲ့ဒါဆိုရင်ကိုရောသိတဲ့တိုးတွေကနော်ကျွန်တော်ကကိုရောသိတဲ့တိုးလားအလုံးစုံကိုသိတယ်နော်ဖျားသခင်ဒါမှမဟုတ် तू ကဒီနေရာမှာပြောတာအဓိပ္ပာယ်ရှိတယ်အဓိပ္ပာယ်ရှိတယ်ကျွန်တော်ကိုရောသိတယ်ကိုရောသိတဲ့တိုးတော့ကျွန်တော်ဖြစ်ရဲ့အဖြစ်လဲပြန်ပြီးတော့စဉ်းစားကြရရှိပါတယ်နောက်တစ်ချက်ကျွန်တော်ကြည့်အောင်နော်နောက်တစ်ချက်ကဘာလဲဆိုတော့ရှင်ယောခရစ်ခန်း14:23နော်ကဲကမဲတော့လည်းချစ်မယ်တဲ့နော်အေးကဲအဲ့လိုပြောထားတယ်ဗျာဒီလားငါ့ကိုချစ်တဲ့သူကငါ့စကားကိုနားထောင်ဘူးအဲ့လိုပြောဘာကြောင့်မို့ဒီနေ့ကျွန်တော်ချစ်တဲ့ဇာရဟမီလားနော်နိုင်အေးဟုတ်ကတော့ဟိုတဲ့ကျွန်တော်တခင်ရှိကိုကျွန်တော်ချစ်ပါအင်းချစ်တယ်ဆိုရင်ဘာလို့မလဲစကားနားထောင်နော်အဲ့ဒီဟာအားလာတာတူတူအရေးကြီးပါအခုကျွန်တော်ကိုယ်ပဲနေတာဂျစ်ပူဆိုရတယ်နော်ဂျစ်နဲ့ပါလာလာမြစ်ကြနေနော်အခုရေးရတော့ဆရာရဲလေနော်အခုလုံးကြီးဆိုလာလာပြီးရစ်နေကြတာလို့ဂျစ်တော်မလို့ပြောကြဘူးလို့နော်ဂျစ်ပူဆိုရမလို့ခွင့်လာလာရစ်နေကြတယ်ဘုရားဟုတ်နော်အေးတို့တော်ကတော့သိတော့ကြရတာလို့နော်အဲ့တော့ဂျစ်ပူဆိုမယ်ဂျစ်လို့ပြောတဲ့အခါမှာဒါဂျစ်လေအဲ့တက်ရှိကြီးရဲ့ချင်းမကြီးကြီးဘုရားကိုချင်းမလို့ complain လုပ်တဲ့ကြီးမို့နော်ဘုရားကိုချင်းမနဲ့ကြီးနောက်ပြီးတော့မှဘုရားစကားကိုနားထောင်နေကြီးနားထောင်ခြင်းပေါ့ကျန်ကျန်သာပြောလေနားထောင်ခြင်းနဲ့အလိုလိုလိုက်ခြင်းကဘာဖြစ်လဲသူတိစီမှုတဲ့တိုင်းကောင်းလို့ပြောအဲ့ကြောင့်မို့ဒီနေ့ကိုရောလူချင်းနဲ့ရစ်တာဘယ်လိုဖြစ်လို့လဲနားထောင်နေကြီးလိုက်လျှောက်တတ်တဲ့အတ္တအဲ့ဒါဘုရားကြိုက်အဲ့ဒီကြီးခင်ဗျတကယ်နားထောင်နာခံတဲ့အတ္တနဲ့ဒီနေ့လာကိုးွယ်တယ်ဆိုဘုရားဘာဖြစ်လဲခင်ဗျဘာယူခဲ့တာလဲလားဟုတ်တယ်။ဘုရားနှစ်သက်တဲ့ရစ်ကိုခင်ဗျားကြည့်ခဲ့။အဲ့ဒါအရေးကြီးတယ်။အဲ့ဒါဆိုခင်ဗျားကိုယ့်ကိုယ်ချင်းကဘုရားရှိမှနှစ်သက်ဖို့ဖြစ်။ You are true worship, နော်။ခင်ဗျားတကယ်စစ်မှန်တဲ့ဝိပ္ပိကုဘေဖြစ်ဖြစ်။အဲ့တော့ဒါလေးကဟိုကျွန်တော်တို့သိစရာကောင်းပါဘူး။တခါတခါကျွန်တော်မနာခံတဲ့အတ္တကိုကြည့်တဲ့အခါကျွန်တော်မနာချင်းတယ်။တကယ်တမ်းကြ။အဲ့တော့မာနနဲ့အဲ့မနာခံခြင်းနဲ့ဘာဖြစ်နေလဲ။တွဲနေ။မာနရှိတဲ့ပြမနာ။ဟုတ်လား။ကြလေတော့ငါလုံနိုင်ပါလို့ဆိုတော့နော်ငါဆိုတာကိုကြောက်ဖြစ်လို့ရှိတယ်အဲ့ဒါနာခံမှုတားခက်ဒါမှမဟုတ်နှိမ့်ချခြင်းနဲ့နာခံခြင်းကြတော့တွဲနေနော်တကယ်နာခံတဲ့သူတွေအသက်တာဘာဖြစ်လို့လဲနှိမ့်ချဘူးနှိမ့်ချခရစ်တော်ကခမဲတော်စကားကိုတသွေးမလေးနာခံတယ်လို့ပြောတဲ့ခါမှာဘာဖြစ်လို့ကြောက်နှိမ့်ချဘုရားသခင်နဲ့ပြိုင်တဲ့မှုကိုသူလူယူတဲ့မှုလို့တော့မထင်မင်းနဲ့တော့မဖြစ်လဲနှိမ့်ချလူဖြစ်ကိုနှိမ့်ချပြီးတော့အသေးခဏတော့မှနော်ကားတိုင်းမှာအသေးခဏတွေ့ရအဲကြောင့်ဒီနေ့မနာခံခြင်းဒီဘယ်ကနေလာလဲမာနတရားကမာနှလုံးပေါ့နော်မ
မနာခံခြင်းဒီပဲရလာလေမာနကမာနအဲ့ဒီမာနကိုကျုပ်ချုပ်ချုပ်ဖြစ်ဘူးသို့တော်လည်းနာခံခြင်းကတော့ပဲရလာလေနှိမ့်ချခြင်းเนาะကျွန်တော်အသက်တာဖျားရှိမှဖြစ်လေနှိမ့်ချခြင်းကျွန်တော်ကမြင်လို့ပါဆိုတော့ပြပါဘာเนาะဒါခါကျွန်တော်ညီမကကျွန်တော်အမေပြချိုပြီးတော့အကုန်လုံးပြအနေနဲ့လောက်ကားပြီးတော့เนาะလောက်ပြီးတော့ဒူးလေးနဲ့ထက်တာတော့ဒါကြတော့ဒီသွားတဲ့ခါအဲ့တော့ဒီသွားတယ်เนาะအဲ့ပြတဲ့ခါကျတော့အော်အမေရပါဖြစ်သွားပြီလေပြလေပြလေစုအိမ်ကိုပြထားပါတော့ဘယ်မှာပြရောင်းတော့တခုတင်းနေရတယ်နော်အဲ့လိုတော့ပြစုသွားတော့ကတော့အေးအဲ့လိုပဲရောင်းနေပြီနော်ဒီစိတ်ပင်မှာရောင်းနေပြီတွေ့တော့စကားပြောဘူးရောက်ပြီးမှလည်းစကားပြောသွားတယ်သူတင်းစားတဲ့ပုံစံကားဘူးခုတော့ပြရတယ်လေပြရဒါဆိုကျွန်တော်ဘယ်ထိမြင်ရမှာလဲဟုတ်ကဲ့အဲ့ဒီမြင်လို့မရှိမြင်ဘူးလေမတည်ခင်ထိတော့ကျွန်တော်နာမည်တက်ခေါ်တီဗီဆိုတော့အတူပါလို့မတားပါဘူး။ဟေ့ဟိုဟိုဟိုဟောကရတိကမတားရင်မလုပ်ဘူးလေ။ဟဲ့အလောင်းကြီးနော်။ဝိသိညုံမှာလား။ညီမြုံမှာလား။ဘူးကျင်းမှာ။ဒါပဲလို့ပြော။ဒါပဲပြောတော့။အချားပြောတော့ဂုံကြီးပြီးတက်မလို့တော့။ဘာဂုံမှမတက်ဘူး။အတူပါ။မတား။ရတိကဘာလဲ။ညီမြုံမှာ။ငါညီမြုံမှာ။ဟောရှူနေလို့။ချင်းမြွေလေ။နော်။within 1 hour within ကွာချက်ချင်းမဖြစ်နိုင်အောင်လေချက်ချင်းမတည်နိုင်ဘူးလားဟုတ်ကဲ့တနည်းထူးတနည်းထူးဟာတော့ဘာညာလို့ဘာတူတာဒီအတူမှာအဲ့လိုဖြစ်နေမနေ့နေ့ကစိမစီဘလောက်နှစ်ချောင်းကျင်းကောင်းလို့လူဒီပါဖြစ်လေမြေပုတ်တက်ပြတ်တက်တန်းလေးတစ်ခွန်းလို့မနေ့မှာပွင့်ပြီးဖြစ်လေညနေမှာပြူးသွားနေချင်းရယ်ပြူးသွားတာငါဘာမှမဟုတ်ပါဘူးဘာဖြစ်မလဲတင်ချမယ်ဆိုရင်အဲ့ဒီနှိမ့်ချတတ်တဲ့သဘောဝင်လာရင်ခင်ဗျာနာခံဖို့အတွက်စီမံ။ဩပြာပြာပချင်းနော်အလိုနဲ့တော့ဘူးငါဒီလည်းငါတောင်းဖို့တကယ်တော့ငါကနေနော်ငါနဲ့ငါကြမ်းပါငါနဲ့သိတယ်တက်တယ်နော်ချင်းတော့ငါဂုံပေါက်နေတော့နော်တကယ်တော့ငါဘာမှမဟုတ်ဘူးချူတော့ဘာဖြစ်လဲခုခုများတယ်ဒီချစ်နားလည်းချူတော့ကိုယ့်ရဲ့ပိုင်ဆိုင်မှုကိုယ့်ရဲ့အမျိုးဂုံပေါက်နော်ချူတော့ကိုယ့်ရဲ့ experience တွေပေါ့နော်ကိုယ့်ရဲ့ contract တွေပေါ့အဲ့မနာမချနိုင်ကြ။မနာမချ။တော့ဒီနေ့ကျွန်တော်ဘာလုပ်မလဲ။နှိမ့်ချဖို့လေ။အဲ့ဒီနှိမ့်ချတော့အသက်တာပေါ့။ကြောက်ဒီနှိမ့်တာပေါ့။အဲ့နှိမ့်ချခြင်းနဲ့ဒီကျွန်တော်ဘာလုပ်မလဲ။နာဂာနိမဆောင်။အဲ့တော့ trust and obey ဆို။နော်။ဖျားကိုတကယ်ကူးစားဖို့ကတကယ်ကူးကွယ်တတ်တဲ့ဖျားဖြစ်လို့ကျွန်တော်ကူးစားတာဖြစ်ပြီ။ obey လုပ်ဖို့ကတော့ဖျားကိုချစ်တဲ့စိတ်။ဖျားကိုချစ်ကြောင်းကိုတက်တည်ထူတာပေါ့။နော်။ဖျားသခင်စကားကိုတော့နာဂာခြင်းဆိုတော့ကျွန်တော်ကနှိမ့်ချခြင်းနော်ပုံစံဖြစ်တယ်။အဲ့ကြောင့်ဒီနေ့ Christmas အချိန်မှာမရမာရီတို့နော်ပြောတတ်ပြီးအသက်တာကိုလေ့လာရင်လည်းနှုတ်ကပတော်ကျွန်တော်တို့ဘာလဲစက်ပြီးစကားပြောပါလိမ့်ကျော်ရည်ကိုစဉ်းမြင်ပြီးတော့မှအခု2021ထဲမှာမကြမ်းမြင့်ငယ်ဟုတ်လားနောက်တော့မယ်အဲ့2021ထဲမှာပို့ပြီးတော့မှနော်ဖရာအလိုတော်ဘုရားလိုက်လျှောက်ဖို့တရားနာယုံမဲ့ဘုရားနဲ့နော်တရားတော်ဘဲမှာမွေ့လျော်ပြီးတော့ဖရာဘွေမှာမွေ့လျော်တဲ့ကြုံကြည်သူတွေအကြောက်စီပံဖြစ်ဖို့ဒီနှုတ်ကပတော်ကိုလေ့လာပါလိမ့်အားလုံးကြားရှိပေါင်းပြီးပါစေ။